mingla ba shin lashi a chin ni ma lwet lwet swa sanna thop phaw pyo so khwin ne pdlu2 ye tadin ya bai khwin ni wo thi khae sei de lou ye twe ma lou phu bian ne a phwet ga taung so lai ba de siyo won than twe ya sanna pya bwe ko u saung ne su bi mai ban pdlu siyo ko ye ne sit tak ga la ya wan yan khe ba de Nichina Mumaro, Sir Anashan Sanjay, Sana Topo Muri, the native the Nay Pomo Agang Lani Bare Tamnoga Nangano Anago, Tindain Bina, Pidulu to a drug, the dentishi Nanquene, Lulaswa, Topo Yosu Quingo, Tikazi, the lawyer Dugo, Malopo, Nanganda, Yama, the Dame, Piana, Puga, Tonsu Libare, so we got this a bit habare. ဖေဖော်ဝါရီတရနေ့ကတက်တော့ကအနာသိမ်းယူပြီးအင်တာနက်လိုင်းတွေဖြတ်တောက်ခြင်းပုဂ္ဂလိကတရင်ရုပ်တင်လိုင်းတွေကိုဖြတ်တောက်ခြင်းလူမှုမီဒီယာတွေကိုအသုံးပြုခွင့်ကန့်သတ်ခြင်းတွေပြုလုပ်ခဲ့ပါတယ်။ဟုတ်ပါဆက်သွေးရရခါခါချင်းဒီအင်တာနက်လိုင်းတွေကလည်းလိုင်းမကောင်းဘူး။ဟုတ်ရှင်တိုင်းလာတွေကလည်းဟိုဆိုလို့ရှိရင်အင်တာနက်လိုင်းတွေကလည်းသိမ်းခံပြီးတော့တုံးနေရတာမျိုးလေးရှိတာတ
ဒီလိုလေးနဲ့လေသာမီဒီယာတွေမှာအမေရိကန်ရာဖိုကိုအောက်ဆောင်သွားစီးသွားပြီးရရရရှိဖို့ကြက်ကလည်းတို့မှာဆက်ဆက်ရှိရပါတော့ကျွန်တော်ကအာနာဒင်းနဲ့နေကနေစပြီးတော့မီဇီမာရုပ်သံသတင်းဌာနဒီဗီဗီသတင်းဌာနစကိုင်းနဲ့အမ်အာတီဗီဖုန်းနဲ့တချို့ရုပ်သံလိုင်းတွေကိုပိတ်ထားခဲ့ပါတယ်အဲ့ဒီထက်ကမီဇီမာရုပ်သံသတင်းဌာနဒီဗီဗီသတင်းဌာနတို့ကငကိုအတိုင်းဒီနေ့အချိန်ထိထုတ်လွှင့်ခွင့
ဒီကနေ့ကျွန်တော်တို့ရရှိမှုပေါ်မှာစာလုံးဝသတင်းမှောင်ချလိုက်သူဖြစ်တယ်ဗျာ။နိုင်ငံရေးမတည်ငြိမ်တဲ့အခြေအနေမှာနိုင်ငံတော်ကတိုင်းသားပြည်သူတွေတိကျမှန်ကန်တဲ့သတင်းတွေကိုအချိန်နဲ့တပြည်းညီသိရှိနားလည်ဖို့လိုအပ်တဲ့အတွက်မီဒီယာလွတ်လပ်ခွင့်နဲ့ပြည်သူတွေရဲ့သတင်းချက်လက်ရရှိပိုင်ခွင့်ကိုဖိနှိပ်ပိတ်ပယ်ခြင်းတွေပြုလုပ်ဖို့လဲပြည်နိုင်ငံဖေဖော်ဝါရီလဆယ်နေ့
ဒီလိုမျိုးတွေကိုအချက်ချင်းတွေပြုလုပ်ဖို့လဲပြည်နိုင်ငံကတောင်းဆိုထားပါတယ် ဒီစကားပြောချင်တာဒီကလေးဟိုအလုံးစုံကြီးပိုင်းဝင်လုံးကြီးပိုင်းဆိုတာအခုဆိုလို့ရှိရင်အဲ့ဒီခါမှာအဲ့လိုမျိုးဖန်ဆီးမှုတွေရှိတယ်မလို့ဆိုတော့အဲ့ဒီခါမှာဒီဆန္ဒပြတဲ့အခင်းချင်းကိုတော့ဒီသတိခင်းချင်းတွေကိုကိုယ်ပိုင်ပြင်ပန်းကြီးတယ်ဒီမှာရင်းနေလေသူရဲ့ဟိုဘောသူတင်ပြင်ဆင်မှုတွေနောက်ပြီးတတိရှိမှုတွေလုပ်ပြီးကျွန်တော်ကတော့မဟုတ်လို့ရှိရင်ဟိုဒီမှာရင်းလည်းဖန်
ဒီနေ့ကတော့ဒီနေ့ပြည်နိုင်ငံရဲ့လုံခြုံရေးကိစ္စတွေနဲ့ပတ်သက်ပြီးပြည်နိုင်ပါဝင်မြန်မာနိုင်ငံကဒေမီရီအဖွဲ့အစည်းတွေနဲ့အတူရက်ဒီပေးဖို့လဲနိုင်ငံတကာအဖွဲ့အစည်းတွေနဲ့လူရှင်တွေကိုပြည်နိုင်ငံတောင်းဆိုထားပါတယ်ခင်ဗျာ ရှမ်းပြည်နယ်တောင်ပိုင်းမိုင်းပန်မြို့ကဒေသခံရှမ်းတိုင်းရင်းသားတွေဦးဆောင်ပြီးစစ်အာဏာသိမ်းမှုကိုမလိုလားကြောင်းဆန္ဒထုတ်ဖော်ခဲ့ကြပါတယ်ဆန္ဒထုတ်ဖော်ပြီးတော့ဖေဖော်ဝါရီ၁၀ရက်နေ့မှာပဲမိုင်းပန်စေးရုံကကျမရဲ့ဝန်ထမ်းတချို့ကိုစစ်တပ်နဲ့ရဲတွေကဝင်လာပြီးဖမ်းဆီးတာတွေပြုလုပ်ခဲ့ကြပါတယ်စေးရုံကိုလုံခြုံရေးတပ်ဖွဲ့တွေကဝိုင်းထားပြီးစေးရုံဝန်ထမ
ကျွန်တော်တို့ဒီကစီမတန်ထိန်တယောက်ရယ်ဒီကြည့်ကြနေတဲ့တယောက်ရယ်လို့ဒီကပိုင်နေနဲ့ဒါထန်းခိုင်းတာတော့စီမတန်ထိန်ကတော့ပတ်သွားတယ်ကျွန်တော်အဲ့ဒီကျွန်တော်တို့မရှိသေးဘူးခုကနောက်နောက်တယောက်ကိုဟိုပါဘောနော်ဒီကနေ့ကိုစိုးမှုတို့လာထန်းနိုင်ချိန်မှာကျွန်တော်တို့မရအောင်ခေးဆောင်ရင်းမှုရုံးနေကြလိုက်ပါလာပါလေ ခန္ဓာရတဲ့မိုင်းပန်စေးုံကစေးမတန်ထိန်ဟာအခုချိန်ထိပြန်လဲလွတ်မြောက်လာခြင်းမရှိသေးဘူးလို့လဲစေယုံဝန်ထမ်းတွေကပြောပါတယ်ပီတူတွေကရွေးကောက်ထားတဲ့အစိုးရကိုပဲအစိုးရဖြစ်စေချင်ကြောင်းရှန်တိုင်းရင်သားတွေအနေနဲ့စစ်အာဏာရှင်စနစ်ကြောင့်ကြုံခဲ့ရတဲ့အခက်အခဲတွေလူ့အခွင့်အရေးချိုးဖောက်မှုတွေကိုထပ်မံခံစားရမှာကိုစိုးရိမ်တဲ့အတွက်မိုင်းပန်မျိုးကဒေသခံတွေအပါအဝင်အစိုးရဝန်ထမ်
ရှိတဲ့ဒေသခံတွေကလာရောက်ဝိုင်းထားတာကိုပြန်ရုပ်သိမ်းပေးဖို့အတွက်ဒေသခံတွေကစည်းရုံရှိမှာတွားရောက်ဝိုင်းရံခဲ့ကြပါတယ်။
ရှိနေကြတယ်မြန်မာနိုင်ငံသားတိုင်းရင်းသားပြည်သူတွေကဖေဖော်ဝါရီလဆယ်ရက်နေ့မှာချင်းမန်ကောင်စီဝင်ရောက်ရှိမှာဆန္ဒပြခဲ့ကြပါတယ်ဒါပေမဲ့လည်းတရားဝင်ခွင့်ပြုချက်တောင်းခံတာမရှိဘူးဆိုပြီးထိုင်းအနာပိုင်းတွေကပိတ်သိမ်းခဲ့တဲ့အတွက်မိနစ်အနည်းငယ်တာဆန္ဒပြနိုင်ခဲ့ကြပါတယ် ကျွန်တော်တို့ကတော့ဒီကျွန်တော်တို့မှာသရရနယ်ဖေဖော်ဝါရီ2027မှာကျွန်တော်တို့ဆီယနာဒီတိုင်းလိုက်တာခါမှာကျွန်တော်တို့ရပြည်သူတရလုံးရဲ့နာမအောင်ပါဆက်နေဖြစ်နေတယ်အဲ့ခါမှာကျွန်တော်တို့ဒီတိုင်းမှာမှာရောင်းနေတယ်ကျွန်တော်တို့ဒီရွှေပြောင်းလို့သမားတွေကမြန်မာနိုင်ငံနိုင်ငံသားတွေရောသူတို့ရဲ့ဒီဆန္ဒပေါ်ထုတ်ရှင်နေဆိုတော့ဒီတိုင်းနေကျွန်တော်တို့ကြားတဲ့ခါမှာလဲကျွန်တော်တို့ကလည်း
ကျွန်တော်ပြတာဖြစ်တယ်လို့ကိုကျော်နေကစပြောပါတယ်စနပြဝဲမှာဖန်စီခံနေရတဲ့ဒေါအောင်ဆန်းစုကြည်နဲ့တခြားသူတွေကိုပြန်လို့ပေးဖို့မြန်မာနိုင်ငံမှာစနပြကွဲတွေကိုအကြမ်းဖက်ဖြိုခွင်းခြင်းမပြုလို့ဖို့တောင်းဆိုခဲ့ကြပါတယ်ရဲ့မြန်မာပြည်မှာရှိတဲ့ရဲတပ်ဝင်နဲ့နော်ပြည်သူတပ်တော်သားတွေအားလုံးကလည်းပြည်သူကိုပြည်သူလိုမြန်မာလို့ကျွန်တော်ပြောချင်ပါတယ်နော်ပြီးတော့ကျွန်တော်အာဏာသိမ
ဒီကျွန်တော်တို့ရဲ့နိုင်ငံကောင်းဆောင်ဘုနော်အမေစုမအားလုံးပြန်လို့ပေးဖို့ရန်အတွက်ကျွန်တော်တောင်းဆိုချင်ပါတယ်။ချင်းမိုင်စန္ဒပြပွဲမှာလူ60လောက်ပူပေါင်းပါဝင်လာပြီးနောက်လူတွေမရောက်လာခင်မှာထိုင်ရဲတွေကတားမြစ်တဲ့အတွက်ရပ်ဆိုင်ခဲ့ရပါတယ်။ ချင်းပြည်နယ်မြစ်ကြီးနားမြို့မှာတော့စစ်အာဏာရှင်စန့်ကျင်ရေးစန္ဒထုတ်ဖော်မှုတွေတနေ့ထက်တနေ့ပိုမိုအားကောင်းလာနေပါတယ်။ဒီသတင်းကိုအမေရတင်ဆက်ပေးထားပါတယ်။ ဆန္ဒထုတ်ဖော်မှုကိုအခုလရှိရနေ့ကလေးကဒေသခံတိုင်းသားလူငယ်တွေအစိုးရဝန်ထမ်းတွေဘာသာရေးကောင်းဆောင်တွေနဲ့ရမီရဖတောင်းချီကလေးဆန္ဒထုတ်ဖော်နေကြပါတယ်။ပြည်တော်စုနေမှာတော့တိုင်းသားဝတ်စုံတွေနဲ့ချီတက်ဆန္ဒထုတ်ဖော်နေကြပါတယ်။ကျွန်တော်တို့ကဟာအစ်အာဏာရှင်ရဲ့အုပ်ချုပ်မှုကိုမကြိုက်လို့ပါမှာ။ဒါကျွန်တော်ရဲ့ generation အတွက်လည်းအများကြီးပါတော့ဘူး။အဲဒါကြောင့်ကျွန်တော်တို့ဒီပါဝင်ရချင်တယ်။ဒီစီရီယမ်က ကျွန်တော်ကနိုင်ွက်ဒီတစ်ွက်ပဲရှိရလေအဲကြောင့်ဒီပြည်သူတွေအားလုံးလည်းဒီစီဒီယမ်ကိုပါဝင်လှုပ်ရှားပေးဖို့ကျွန်တော်ဖိတ်ခေါ်ပါတယ်မ။သူတွေမကြီးပဲနဲ့ဝင်ကြီးဖြစ်ချင်ဇက်ထဲမှာပဲရမယ်လို့အပြင်မှာတော့ဒီအပြင်မှာတော့ဝင်ကြီးလို့မရဘူးလို့နော်အသေးမှမပြောဘောဗျာကျွန်တော်တို့ပြည်သူတွေရဲ့ဝင်ကြီးကကျွန်တော်တို့ရင်ထဲမှာရှိပြီးသားပဲ။ အစိုးရဝန်ထမ်းတွေကလည်းဆန္ဒထုတ်ဖော်ရမှာတရက်ထက်တရက်ပိုပြီးတော့ပါဝင်လာနေသလို CDM လှုပ်ရှားမှုမှာလည်းတရက်ထက်တရက်ပိုပြီးတော့များလာတာကိုတွေ့ရပါတယ်။ရှင်းပါတယ်မတရားတာကိုငြိမ်မခံတတ်တဲ့စိတ်ကလေးတွေအားလုံးမှာရှိကြလို့ပါ။ကျန်တဲ့ပါတယ်လူတွေကမတရားတာကိုငြိမ်မခံတတ်တဲ့စိတ်တွေကအများကြီးတွေ့ရတဲ့အတွက်ကြောင့်မလို့ဒါဟာနိုင်ငံရဲ့ကောင်းကျိုးအတွက်ကောလူတအူးတယောက်ချင်းစီအတွက်ကောအရာအားလုံးအတွက်ကောင်းမွန်တယ်လို့မြင်ပါတယ်မတရားတာကိုငြိမ်မခံ ရပါဘူး။မတရားတာကိုငြိမ်ခံနေလို့ရှိရင်ဒါစိုးရိမ်စရာ။မတရားတာကိုမတရားကြောင်းပြောမှဘောမှလုံးဝမစိုးရိမ်ပါဘူး။မတရားတာကိုငြိမ်ခံနေမှစိုးရိမ်စရာပါ။မတရားတာကိုမတရားကြောင်းပြောတာဒီစိုးရိမ်စရာလုံးဝမရှိပါဘူး။လက်ပြလဲလုံရပါတယ်။ဒီမှာဘာလို့ပါဝင်ရတာလဲဆိုတော့ဒီဟုတ်ပေါ့နော်။ဒီစစ်အာဏာရှင်ကပေါ့ညီမတို့ရွေးချယ်တင်မြှောက်ထားတဲ့အစိုးရကိုဖန်တီထင်းထင်းထားတဲ့အတွက်ညီမတို့မ
ပြောင်းစုနေမှာတော့စနတ်ထုတ်ဖော်တဲ့လမ်းကြောင်းတစ်လျှောက်လုံခြုံရေးယူထားတဲ့စစ်သားတွေကိုတော့မတွေ့ရပါဘူးဒါပေမဲ့အရင်ရက်တွေမှာတော့လမ်းကြောင်းတစ်လျှောက်စစ်သားတွေနဲ့ရဲတပ်ဖွဲ့ဝင်တွေကလမ်းကြောင်းတစ်လျှောက်ပိတ်ဆို့ခဲ့တာတွေရှိခဲ့ပါတယ် ဒီလိုမျိုးပိတ်ဆို့မှုတွေရှိခဲ့ပြီးမဲ့နှိမ့်နိုင်လို့ရခဲ့တဲ့အတွက်လမ်းကြောင်းတစ်ချို့ပြန်ဖွင့်ပေးတာမျိုးတွေလည်းရှိခဲ့ပါတယ်အရောက်အောင်ဂုံယူတဲ့အောင်မြင်တာအရောက်အောင်မြင်တာတော့ပြည်သူတွေညီလို့ပါဗျတာဝန်ထမ်းဆောင်နေတဲ့ဝန်ထမ်းတွေကိုကျွန်တော်တို့နဲ့အတူတူပူးပေါင်းပါလို့စီဒီအန်တောက်ချောက်လုပ်ပေးပါလို့လုပ်ဖို့တဲ့ကိစ္စတော့ဒါကျွန်တော်တို့တင်းမြောက်ထားတယ်ကျ
ပြည်ထောင်စုနေ့မှာပြုလုပ်တဲ့ဆက်အာဏာရှင်စန့်ကျင်ရေးဆန္ဒထုတ်ဖော်မှုမှာတော့အာဏာရှင်စနစ်အမြင့်ပြတ်ချီးမွမ်းရေးဖက်ဒရယ်ဒီမိုကရေစီစနစ်ပေါ်ထွန်းရေးနှစ်ထောင်ရှစ်ဖွဲ့စည်းပုံအခြေခံဥပဒေဖျက်သိမ်းရေးကုကြမ္မာကိုဖန်တီးခွင့်ပြေးဝါရှိတဲ့ဖက်ဒရယ်ပြည်ထောင်စုဖွဲ့စည်းပုံအခြေခံဥပဒေအမြန်ပေါ်ဆောင်ရေးတထောင်900လေးစခုပင်လုံးကတိကဝုတ်ကိုအကောင့်ထဲ
ှုပ်ရှားမှုမှာပါဝင်လာပြီးတဲ့နောက်ယထာတွေမထွက်တော့ဘူးလို့ဒေသခံတွေကပြောပါတယ်။ဒီသတင်းကိုအမီရပဲစပီတင်ဆက်ပြထားပါတယ်။မြစ်နားမြို့ကမြစ်ထားတွေဟာအခုလ10ရက်နေ့ကစတင်ပြီးမထွက်တော့တာဖြစ်တယ်လို့ဒေသခံတွေကပြောကြပါတယ်။အပြောတော့စန့်ခါတွေလာတာ။စန့်ခါတွေလာတော့ကျွန်းနောက်ပြောင်းစစ်ချင်းနောက်မှာကားတိုင်းတောင်းနေရတာဖြစ်တယ်။ကားတွေကမရောက်တော့တော့မတက်ခရရောက်တော့မပြန်တော့စိတ်တည်းတော့မကောင်းဘူး။စထားမထွက်ကားမရောက်ဆိုတော့မမျက်ထွေးနဲ့အပေါင်းပါတွေကတော့ဝိုင်းပေါ်မြို့စံကားကြီးရွာအုပ်စုထဲမှာရှိတဲ့တစ်ရှူငပြောခြံတွေမှာအလုလုကြတာပါတရုတ်နှစ်တစ်ကူပိတ်ရက်အပြင်အခုနောက်ပိုင်းအလုအဆင်မပြေတဲ့အတွက်အိမ်ပြန်ဖို့အတွက်ဘူတာကြီးကိုရောက်ရှိလာကြတာပါအခုကမြေကြီးနာဘူတာကယထာထွက်မှာလို့ခုယထာထွက်မှာလို့ခုကယထာမထွက်ဘူးဆိုကားဆောင်နေရအဲမပြောတော့ပြင်နေလားအခုကကျုံနောက်ပါခုကားသမားခေါ်တာမဲမင်းစင်လို့လည်းကျုံနောက်ကျော်တော့ဈေးကဘယ်လောက်တယ်လဲကကျွန်းလာဘလူဘလူပြန်มาလဲဘလူပြန်มาလဲဒီကနေဈေးကလားတယောက်ကို3000ပဲဆိုလားလဲကျွန်းလာအထီးကားနဲ့ဆိုဈေးကြီးရဲ့ဒီကကျမ်းမာရေးဝန်ထမ်းတွေနဲ့ဖြည့်ကြတော့ပါဘူးဒီကျင်းလာမြို့မှာတော့ကျမ်းမာရေးဌာနကဝန်ထမ်းတွေနဲ့ပညာရေးဌာနကဝန်ထမ်းတွေက CDM လို့ရှာမှုမှာပထမဆုံးပါဝင်လာတဲ့အစိုးရဝန်ထမ်းတွေပဲဖြစ်ကြပါတယ်ရှင်အစစ်စင်ကိုကြည့်ရှုအားပေးနေတဲ့မိဘဗီဒူပါရှင်လန်းချမ်းမြေ့ကြပါစေရှင်နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်ဒီတစ်ပတ်စစ်စင်ကိုရန်နာခွင့်ပြုပါရှင်